မင်္ဂလာပါကျွန်တော်ခုဒီပြင်မှာ present perfect tense ကိုမေခွန်းပုံသောဘယ်လိုလုပ်မလဲမေခွန်းပုံသောလုံနည်းတွေကိုကျွန်တော်မျှပြင်ဖြစ်ပါတယ် so are you ready let's go ဒီ present perfect tense ကအတိတ်ကာလကပြုလုပ်ခဲ့တဲ့လုပ်ဆောင်ချက်တွေကယခုပြုစုပုံကာလထိဆက်ဆက်နေတာကိုပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးပြောလို့ရပါတယ်ဥပမာကျွန်တော် Paris မြို့ကိုရောက်ပြီလို့ပြောချင်ရင် I have been to Paris I have been to Paris ကျွန်တော် Paris မြို့ရောက်ပြီဒီမှာဆိုရင်ကျွန်တော်တို့အတိတ်ကာလက Paris မြို့ကိုသွားဖို့တဲ့ဟာကယခုပြုစုပုံကာလထိဆက်ဆက်နေတာကိုပြောချင်တဲ့အတွက်ဒီ present perfect tense ကိုသုံးပြီးပြောတာဖြစ်ပါတယ်ပြီးတော့နောက်တစ်ဥပမာတစ်ခုကသူတို့ညနေတာကိုစားပြီးပြီလို့ပြောချင်ရင် they have eaten dinner they have eaten dinner ကျွန်တော်ဒီစကားမှာဆိုရင်သူတို့အတိတ်ကာလကညနေတာကိုစားခဲ့တဲ့ဟာကယခုပြစ္ဆုတ်ပံကာလထိဆက်ဆက်နေတာကိုပြောချင်တဲ့အတွက်ဒီ present perfect tense ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်နော်ပြီးတော့နောက်တစ်ခုမှတစ်ခုကသူမရဲ့အိမ်စာကိုပြီးပြီလို့ပြောချင်ရင် she has finished her homework she has finished her homework သူမအိမ်စာကိုပြီးပြီကျွန်တော်ဒီစကားမှာလည်းကျွန်တော်တို့အတိတ်ကာလကပြုလုပ်ခဲ့တဲ့အရာကယခုပြစ္ဆုတ်ပံကာလထိဆက်ဆက်မှုကိုပြောချင်တဲ့အတွက်ဒီ present perfect tense ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်နော် present perfect tense ကိုမေးခွန်းလို့ချင်တော့ဒီ has ဒါမှမဟုတ် have ကိုစာကြောင်းရေးရှင်းသုံးမှာထားပြီးတော့ကျန်တာကိုဒီတိုင်းဆက်ရလို့ရပါတယ်အဲ့တော့ဘယ်လိုဖြစ်သွားမလဲဆိုရင်မင်း Paris မြို့ကိုရောက်ဖို့လောက်နေချင်း have you been to Paris have you been to Paris မင်း Paris မြို့ကိုရောက်ဖို့လားသူတို့ညနေတာစားပြီးလာပြီးရင် have they eaten dinner have they eaten dinner သူတို့ညနေတာစားပြီးလားပြီးတော့နောက်တစ်ခုဖြစ်တဲ့သူမအိမ်စာလုပ်ပြီးပြီလားမေးချင် has she finished her homework has she finished her homework အဲ့ဒီလိုကျွန်တော်တို့မေးခွန်းလုပ်ချင်ရင်ဒီ has ဒါမှမဟုတ် have ကိုစာကြောင်းရှင်းသုံးမှာထားပြီးတော့မေးခွန်းလုပ်လို့ရပါတယ်နော်ပြီးတော့ဒီ present perfect tense ကို WH question တွေသုံးပြီးတော့မေးခွန်းလုပ်ချင်တော့ကျွန်တော်တို့ခုနမေးခွန်းပုံစံကိုပဲရှင်းဆုံးကနေ WH question စကားလုံးတွေသုံးပြီးတော့မေးခွန်းလုပ်လို့ရပါတယ်ဥပမာမင်းဘယ်ကိုရောက်ပြီလို့မေးချင် where have you been where have you been မင်းဘယ်ကိုရောက်ပြီလဲဒီမှာဆိုရင်ကျွန်တော်တို့ရောက်ပြီးတဲ့နေရာကိုမေးချင်တဲ့အတွက် WH question ကိုသုံးပြီးတော့ present perfect tense နဲ့တွဲပြီးတော့မေးတာဖြစ်ပါတယ်နော်ပြီးတော့သူတို့ဘာစားပြီးပြီလဲမေးချင် what have they eaten what have they eaten သူတို့ဘာစားပြီးပြီလဲဒီမှာဆိုရင်ကျွန်တော်တို့သူတို့စားပြီးတာကိုသိချင်တဲ့အတွက် WH question စကားလုံးကိုသုံးပြီးတော့ present perfect tense နဲ့တွဲပြီးတော့မေးတာဖြစ်ပါတယ်နော်ပြီးတော့သူမဘာလုပ်ပြီးပြီလဲလို့မေးချင် what has she finished what has she finished သူမဘာလုပ်ပြီးပြီလဲဒီမှာဆိုရင်ကျွန်တော်တို့သူမလုပ်ပြီးတဲ့ဟာကိုသိချင်တဲ့အတွက်ဒီ WH question ကိုသုံးပြီးတော့ present perfect tense နဲ့တွဲပြီးတော့မေးတာဖြစ်ပါတယ်နော်ဟုတ်ကဲ့ပါကျွန်တော်ခုမြောက်ပေးခြင်းနဲ့ present perfect tense ကိုသုံးပြီးတော့မေးခွန်းပုံတော့ဘယ်လိုလုပ်မလဲမေးခွန်းပုံတော့လုံးနည်းရတော့ဒီလောက်ပါပဲဒီဗီဒီယိုကိုကြည့်ရှုကြရဖြင့်ဒီ present perfect tense ကိုမေးခွန်းပုံတော့ဘယ်လိုလုပ်အောင်မသိတဲ့လူတွေအတွက်အများကြီးသုံးမလို့မျှော်လင့်ပါတယ်မရှင်းတာရှိတယ်လို့ထပ်ပြီးမေးကြည့်တာရှိဒီအောက်က comment မှာမေးခဲ့နိုင်ပါတယ်ဟုတ်ကဲ့ပါကျွန်တော် YouTube နဲ့ Facebook page ကနေအင်္ဂလိပ်ဘာသာနဲ့ပတ်သက်တဲ့ဘူးတူတာတွေကိုအမြဲတမ်းမျှဝေပေးနေဖြစ်တဲ့အတွက်ကျွန်တော် YouTube နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထိုင်လို့ရပါတယ်ဒီဗီဒီယိုကျွန်တော်တဲ့ဆိုရင်အကောက်ကောင်မှာ like လို့ရပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးသေးခြင်းဆိုရင်အကောက်ကောင်မှာ yes လို့ရပါ so see you in the next video